တဝင်တို့လားပြောမဲ့တာပြောကိုလေးဘလောင်းလောင်းတော့စိတ်ထဲမှာကြိုက်ဘူးရန်တူတူရတိမှာကြောက်မလို့အစင်ဖြစ်သွားတာစပေးအနော်အတော်ကလေးတင်းတော့မျက်နှာပြီးပွင့်တော့မယ်ပေါ့ကွဲပြီးအပေါက်တည်းတော့ကိုလေးကဆိုးတော့ပူဆိုးတော့မမြင်အောင်နဲ့မြင်အောင်နဲ့တူကုံမောက်တော့ပါဘူးတူကုံမောက်တော့ပါမလို့တတိယတကယ်လဲချော့ရလေသူကတူကတူကုံမောက်မောက်ချင်စရာဖြစ်အောင်လို့ဟိုကဆွဲလို့ကိုမရအောင်ဘယ်ရီရှာတွေကမမီးကိုချွတ်တေးအကြောပွဲကတော့ဒီတော်ဝင်မင်းသားထုတ်လို့ရကိုမင်းလဲဝင်းရဲ့ကိုမင်းလဲဝင်းစီစဉ်တာပေါ့နော်စီစဉ်တာကိုကျော်ထက်အောင်ရဲ့နောက်ပြီးရခါကြတော့ဆုမြတ်နိုးရဲ့တမီလေးပေါ့ရွှေရမင်းနယ်ရဲ့အဲနောက်ပြီးတော့ဥဒ္ဒတာတို့ပိုးပိုးတို့တာကြီးတို့ပါတယ်ဒီကားလေးမှာဒီနေ့လေးကြောပွဲလေးဆိုတော့လာရတာပေါ့ဘယ်လိုမျိုးတွေပါဝင်သွားမှာလဲအဲသူတော့မသိဘူးအဲ့ကမှာတာကြီးကတော့တာကြီးကတော့ဒီမင်းသမီးအစ်စ်ကလေးရွှေမင်းရွယ်ရဲ့ဟိုအုတ်ထင်းသူပေါ့နော်အုတ်ထင်းတုံကြီးတော်ကြီးနေရာနေပြီးတော့တာကြီးကအဲဒီကလေးလေးကိုထိမ့်သိမ့်ဟိုကြော်ထက်အောင်ရဲ့ဟိုဥစားဘယ်လိုခေါ်မလဲသူရဲ့ comment အရာကိုထိမ့်သိမ့်ဆောက်ရှောက်ပြီးတော့အဲ့ဒီမှာဖြစ်သွားမဲ့ဇက်ကလေးတွေအများကြီးပါဝင်လို့ဖြစ်တာပါရှင်ဟိုကကြတော့ဒီမင်းသမီးအစ်တင်ညီမလေးရဲ့အတော်ပေါ့အတော်ကြော်ထအောင်လည်းလုံးဝမတည့်ဘူးသူနဲ့တစ်ချိန်လုံးပြဿနာတက်ပြီးထိုက်တိုက်ကြီးပဲဖြစ်ရမယ်ဟာပေါ့ကြော်ထအောင်လည်းအစင်းနေပုံများတယ်ပေါ့မင်းသမီးတင်ညီမလေးနဲ့တော့တွေ့ရပေါ့ဘောကနှစ်ခုပေါ့ငယ်ဘောကကြီးပေါ့အဲဆိုတိုင်းနဲ့ပုံလေးကဒီကားထဲမှာတားမှာတိုင်းညာတားတယ်မဟုတ်လားပြင်မှာလည်းတတ်တာတစ်စေးတတ်တယ်တစ်စေးတတ်တယ်တခါကျလွမ်းလို့ဆိုဖုန်းဆက်ပြီးလည်းတတ်ပါတယ်တတ်ပါတယ်အဲ့လိုမျိုးပေါ့အနောက်တွေပါအနောက်တွေရတာကျမတို့လည်းအရင်ဘဝမဟုတ်ဘူးလေအရှိအလူကြီးတွေကိုယ့်ရဲ့စီနီယာတွေကိုယ်တွေနှောက်ခဲ့လေအခုကိုယ့်လေဒါဝင်လဲလေဝင်လဲဝင်လဲတဲ့သဘောတရားတက်ရောက်တယ်မဟုတ်ဘူးအမျိုးစုံနှောက်ကြတယ်ဒါချစ်လို့ပါတာကြီးကိုကြတာပြောမယ်ဆိုရင်စီနီယာဇက်ပေါ်ရမှာဒါတော်တော်ချစ်လို့ဘလောက်ပဲပြောပြောလာတယ်ဆက်ပါတယ်အဲ့လိုဘလောက်ဆက်ဆက်အရန်တခဏပဲပြေပြေအော်လိုက်တာပြီးရင်ပြီးတော့စိတ်ထဲလည်းမရှိဘူးတော်တော်အဲ့ချီကြီးပေါ်ကြီးပါပေါ့တူလေးညနာနဲ့ပါတူလေးမျက်နှာတော့ပါရှော့ပေးတာရှော့ပေးတာတိတိမျက်နှာရှော့ပေးတာဘယ်လိုလဲဝင်ရပါ့မလဲတူလေးကိုလားတာကြီးတူလေးကကြတော့အဘိုးနဲ့ဟိုးငငယ်လေးတွေရတယ်တကယ်ငငယ်လေးတွေကမမရပြည်ဦးနဲ့သွားပါနော်ဒီတတိယအရန်လဲရှက်တတ်တယ်ပြီးတော့ तू အဲ့လိုမျိုးကြီးဒီလိုတယုတ်ဆောင်လို့ moral line ရောက်သွားမယ်တော့ထင်တော့မထင်တော့ဒါပေမဲ့ငငယ်လေးကပြောတယ်တာကြီး तू ကချောတယ်နော်ချစ်စရာလေးလှုပ်ခိုင်းပါလားဆိုတာကြီးကအဲကလေးဝါသနာပါမအဲလူပညာလောက်ကကိုကိုယ်တိုင်လဲလုံနေရပင်မန်းမန်းသိတော့လေပင်မန်းနေ तू ဝါသနာပါမဒါပေမဲ့အဲပြန်တော့တစ်ခါပြန်တော့ပြည်ဦးနဲ့မှတွေ့ရချိန်မှာတတိယအရန်ကြီးလဲရှည်လုံးဝအစင်အစင်ဖြစ်သွားတယ်စပေးနော်အတော်ကလေးတင်းတော့မျက်နှာဘယ်လိုပွင့်တော့မယ်ပေါ့ကွဲပြီးအပေါက်တည်းကကိုယ်ကဆိုးတော့ပူဆိုးတော့မမြင်အောင်နဲ့မြင်အောင်နဲ့ဆိုတော့တူကုံမောက်တော့ပါပဲတူကုံမောက်တော့ပါမလို့တတိယတကယ်လဲချော့ရလေသူကတူကတူကုံမောက်ချင်စရာဖြစ်အောင်လို့ဟိုကဆွဲလို့ကိုယ်မရအောင်ဘယ်ရီရှာတွေကမမြင်ဘူးကိုချွတ်တေးဘေးနားမှာတင်မယ်အနိကရန်သူအနိကရာသူတွေဟိုမှာမိတ်ကငယ်လေးမတို့မှာဟဲ့ယောက်ျားဒါလေးရွေးလိုက်ဟာဒါပေမဲ့အားလုံးဝမ်းပန့်ပိုးလိုက်တဲ့အချိန်မှာတော့တိတိကတကယ်ရုပ်ထွက်သွားတာနော်ဒါကြီးဟုတ်တယ်ချစ်စရာလေးအတော်နဲ့ချားစီဆိုတော့တူလေးမှာအဲ့လိုလူပညာ talent တွေမြင်မိလားမှာဘယ်လိုလေးရှိအာမြင်မိပါတယ်သူကလေသူ့ကိုသဘောကျတာကြောင့်အရက်အရန်မိုက်တယ်အရက်အမောင်းပါလေတိတိကအရန်မောင်းလေးလည်းတော်တော်ကောင်းတယ်ပြီးတော့အသားရေရောပြီးတော့လူပညာလည်းသူစိတ်မမစိမ့်တာငငယ်လေးကသူ့တော်တော်တော့ရှောက်လိုက်တယ်ပြီးတော့ပိုးနဲ့ဆိုလို့ရှိရင်လည်းအရန်တင်မလားရှိသမျှဇပုအကုန်လုံးမင်းသားမင်းသမီးလည်းသူကမြင်ဘူးနေတဲ့ခါကျတော့ကင်မရာလည်းမကြောက်တော့ဘူးလေအဲ့တခုကတော့တော်တော်အားသာချက်ရှိရလေ။အော်ဘလိုမျိုးသင်တန်းတွေပဲတက်တက်ဘလိုကြီးပဲဖြစ်ဖြစ်ပေါ့နော်တကယ်တော့ကင်မရာနဲ့တကယ်ထိတွေ့တဲ့အခါကျလို့ရှိရင်အပြင်မားနဲ့သင်တန်းနဲ့နည်းနည်းတော့ကွာကြရလေ။ကင်မရာကြောက်တာမျိုးလေးရှိရပြီးတော့အိုက်တာအကြီးရပေါ့ကိုရီတော့ကလည်းအဲ့လိုပဲလေတနာမမကြီးတို့နဲ့ဒါခင်ဝါးမှသာမခင်ခင်ရဆိုလို့ရှိရင်လည်းမမကြီးဆိုလို့နဲ့ရိုက်တဲ့အချိန်မျိုးပဲမမကြီးတို့ရိုက်တဲ့အချိန်လန့်တာပေါ့လန့်တယ်လေတည်ရမလားကိုကရိုက်တော့မယ်ဆိုလို့ရှိရင်တော့ကိစားမေးသွားတယ်ဒီနေ့မှအဲ့လိုရှိမှာမဟုတ်ဘူးလေပေါ့ကိုရီနဲ့သာရိုက်ခဲ့လို့ရှိရင်လည်းကိုရဲ့အချိန်ကြရလေသူ့အတော်ခံနေတော့အမခံနေဖြစ်အောင်မအခါကြရင်စီစားခံအောင်အဲ့ကျွန်တော်ဖြစ်မှာတော့ငါးနှစ်လောက်ပြန်ငယ်ခြင်းလို့အပေါ်ရပဲပြောတယ်နော်ငါးနှစ်မကဘူး15နှစ်လောက်နေပြန်ငယ်မှရမှာရုပ်ရှင်လားအော်စူးစားရင်အဲ့ဒါလေးသဘောမတူဆိုအဲ့ဒါတော့ကောင်းလေးကတော့ရှိရှာပါတယ်မပြောမပြောကိုကက်စီရှိမှလည်းကြီးလာတယ်ကဲရောခလေးလေးရတယ်ကိုယ့်အဖွာစလေးဖြစ်လာတယ်အဲ့လိုပြောစိတ်ဆိုးမလားမသိဘူးနော်တော့အရာပေါက်စောတက်ချောဖွာပါလေကိုတူတူသားလိုဖြစ်တော့လေလေတငယ်လို့မမြင်ဘူးကိုမောင်လေးလိုပဲမြင်တာကိုကမြောက်ပေးတာပဲဟဲ့သဖြင့်နေကောက်ပြစ် iPhone နဲ့ဝယ်ခိုင်းပြစ်လို့မြောက်ပေးတာလေအတော်မွေးရောက်ပေးတယ်တတရလည်းအဲ့ဒါသူ့လိုမြောက်မယ်လို့လားအဲ့ဒါဖုန်းလေးကိုကန်ကန်ပြီးတော့လေတားဖုန်းကဘလို့ဖြစ်နေပြင်းနေမှာနော်တမီးမြောက်ပေးလိုက်တာအကြီးကျယ်အတမီးကမြောက်ပေးလိုက်တာအကြီးကျယ်မြောက်လိုက်လို့တယ်တတရလည်းလုပ်တယ်ကိုပို့လို့မြောက်ပေးတယ်မှာတတရလိုက်လို့တယ်ကိုလည်းမနိုင်ငကိုရေကမှအရွယ်ရောက်လာတော့တိတ်မနိုင်ကျင်တဲ့အချိန်မှာ
ရွှေပိုးတော့ရောက်ကနေမြောက်ပေးတဲ့ခါမှာပို့ပို့ပြီးတော့ဆိုပါ page တွေပဲဖွင့်နိုင်တယ်ကိုတွေပဲလုတ်ခိုင်းတာမြောက်ပေးရလုတ်ရမယ်လေးမောင်လေးကိုခစ်ဆိုရှိရမယ်လို့လုတ်ပေးလိုက်တာတော့တော့ကမျက်နှာကြီးပြက်လို့တိုက်တဝင်းတို့ရာပြောမဲ့တာပြောကိုတွေဘလောင်းလားတော့စိတ်ထဲမှာကြိုက်ဘူးအရင်တူတူတိမှာကြောက်မလို့ဟုတ်လားဟုတ်ပါအဲ့လိုတော့လည်းမဟုတ်ပါဘူးအဲ့လိုတော့လည်းမဟုတ်ပါဘူးဆိုပေမဲ့ကလေးကလေအရန်ငယ်သေးတယ်နော်ဟိုအရန်ငယ်သေးတဲ့အခါကျတော့ဘလို့ဘလို့ခေါ်မလဲအဲ့လိုစိတ်လေးတွေလည်းဝင်သွားမှလည်းစိုးရိမ်နေဒါပေမဲ့အနုပညာအလုံးလုံးမဲ့ဆိုရင်လည်းအဲ့လိုစိတ်လေးရလည်းရှိလဲရှိရမယ်အဲ့တော့ကိုကမမဆောင်ဖြစ်နေတာပေါ့ရှိလဲရှိရေးစင်းလဲမရှိလဲမရှိစေချင်အဲ့လိုမျိုးတွေဖြစ်နေရပေါ့ဘာပဲပြောဒီပူပူတို့အကုန်လုံးအနည်းပညာကြီးကိုမောင်နှံသူစားပွင့်တို့အကုန်လုံးကလို့ဤတုံတို့ကတော့အကုန်လုံးအနည်းပညာတိတိမှအဲ့ဒီအားလေးတော့ရှိရပေါ့အနည်းပညာကြီးကိုမောင်နှမတွေကအကုန်လုံးချစ်ကြတယ်ဝန်းရံကြတယ်အခုဆိုလို့ရှိရင်လည်းသူကပါလဲဆိုဒီ MRT ဖုန်းမှာကန့်ဝင်လိုက်တဲ့အခါတင်တန်းနေတက်တယ်တာကြီးကလည်းအဲ့လို gym နေပါပေးဆွဲခါကြသွားပုံလာပုံနေပုံထိုင်ပုံလေးတော့အယမ်းမိုက်လာဟိုတည်းရဆိုရင်အဲ့ဒီဆိုငါအဲ့ကြီးလေးဆိုလို့ရှိရင်အဲ့လိုယူတာဟဲ့ငါသားလေးချောလိုက်တာတော့လို့အဲ့တော့ကိုရာအဲ့လိုဖြစ်သွားတယ်အဲ့တော့ the best ကိုချောတယ်ပြောတာအပေါ်မဟုတ်ဘူးလေနော်တော်အဲ့လိုမြင်နေတယ်နော် the best ကတက်တာကို the best ကကိုဇွဲရောအန်နီမေဦးရောဆိုလဲမေဦးရောဆိုလဲသူ့ကိုချစ်ကြရသည်လားအဲ့လိုမျိုးအမြဲ support လုပ်ပေးရအဝိစားပါရဆိုပွဲသွားတော့မယ်ဆို support လုပ်ပေးရအဲ့လိုပွဲတက်ခံကြီးလေသူ့ရဲ့မရရအောင်သူ့ရဲ့ဒီပလဲအင်းကြီးအယောင်နေရှာပေးရတာပဲခေါင်းနောက်တယ်တိလာနင်းကူရှာပေးရောဟုတ်တယ်ကို standing အလိုက်ဟမ်ကဲမန်နေဂျာမလေးအနာကိုခေါ်ခံခိုင်းတဲ့လုံးဝတက်တယ်ဘယ်လိုဝဝကွယ်ကုန်လဲဆိုစဉ်းစားလိုက်အခုတော့မှကိုယ့်ဘာကိုစတိုင်လေးမှမိတ်ကက်စီရတော့ဘေးမှာမှဝိုင်းရနေပါတယ်အော်ဒီဇယ်လန်တွဲလေးရလေဘာပဲပြောပြောအာဒီကဝင်းမင်းသားထုတ်လို့ရကိုမင်းလေဝင်းဆိုတာကအရန်ကိုအမှုပညာသမားတွေကိုချစ်တော်အမှုပညာကိုချစ်တော်ပရိုဂျူဆာတယောက်ပါအဲ့တော့သူဟာဒီကားလေးမှာအမှုပညာချစ်တော်သူရနဲ့ဝိုင်းရပြီးတော့ဒီသမီးလေးကိုပေါ့နော်အဲတင်တာဖြစ်တဲ့ဒီကားလေးကအားလုံးသမီးလေးကိုတင်တာဆိုပေမဲ့အားလုံးဝိုင်းဝန်းမီကြိုးစားထားပါတယ်အဲ့တော့ဇက်ဖို့ကောင်းနေလဲတုံထားပါတယ်အဲ့တော့ကြော်တဲ့အောင်တို့အာစုမြတ်တို့ဒါမင်းသားတွေပေါ့နော်မင်းသားတွေဖုံးမင်းနေလားတို့အဲ့လိုမျိုးတွေအကုန်လုံးဝဲရံမီဒရိုက်တာနေပါဆိုတော့အားလုံးကြိုးစားထားပါတယ်လို့ဒီကားလေးကိုအပေးကြပါလို့ဒီကားလေးထွက်လာလို့ရှင်လဲလေအဲကျမတို့ရဲ့ကြိုးစားမှုလေးအတိမတ်ပြုသောအပြင်အမှုပညာကိုချစ်တော်ပရိုဂျူဆာကအမှုပညာအဲဘယ်လိုခေါ်မလဲအမှုညာကိုချစ်ခင်စွာနဲ့ပေါ့နော်အဲထုတ်လို့ရိုက်ကူထားတဲ့ဒီ CD တွဲလေးထွက်လာရင်လည်းအားပေးကြပါလို့ချီယူမလေးကိုအားပေးကြပါလို့ချီမလေးကျမကိုလည်းပြောပြပါဦးအော်ဟုတ်ဟာဒီဇလန်တွဲမှာကကျတော့သူက drama လည်းပါမယ်အချစ်အလွမ်းပေါ့နော်အစုံကိုနေပိုင်ရိုက်တာဖြစ်တဲ့တော့ဒါပြောစရာမလိုပေါ့နော်အခုကသူအဲ့လိုမျိုး drama ပိုင်းဆိုလို့ပိုင်နေဆိုတော့လေအော်တေချာလေးလည်းဇလန်ဇက်အင်အားလည်းတကယ်ကောင်းပါတယ်ညီမကတော့ဇက်ကိုဖတ်ပြီးရဲ့အချိန်မှာသူကငယ်ဘွားတွေရောကြီးဘွားတွေရောပြီးတော့ဇက်ဖို့စိတ်ရနေရစားတကယ် senior ပေါ့နော်ပြီးတော့တေချာလေးလည်းဟိုကကြီးလိုက်တော့လာရောင်ကျူဝင်ထူပါလားအောင်မြင်မိသားဝတ္ထုတစ်ခုဖြစ်တဲ့အတွက်လေဒီဇလန်ပေါ့မယ်လို့ယုံကြည်ပါတယ်ဇလန်တော်တော်ထွက်လာတဲ့ခါကျလို့ရှင်လည်းအားပေးကြပါအောင်လို့ကျေးဇူးတင်ပါတယ်ရှင်ကျေးဇူးပါ